ထိုင်းနိုင်ငံချွန်ဘူရီပြည်နယ်ရှိစောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာလုံခြုံရေးအဆောင်ကိုချင်းချောက်ကျိုးတုပ်ပြီးဘတ်6သိန်းခန့်တမိုးရှိလျှက်စစ်ဝါယာကျိုးများကိုခိုးယူသွားခဲ့တဲ့မြန်မာနိုင်ငံသား6ဦးကိုထိုင်းရဲတပ်ဖွဲ့ကဖမ်းဆီးလိုက်တယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ဇွန်လ4ရက်နေ့မနက်အစောပိုင်းတုန်းကအဲ့ဒီအဖွဲ့ဟာစောက်လုပ်ရေးလုပ်ငန်းခွင်တစ်ခုထဲမှာလုံခြုံရေးအဆောင်ကိုဓာတ်နဲ့ချင်းချောက်ပြီးလက်နဲ့ခြေထောက်တွေကိုပါကျိုးတုပ်ထားခဲ့တာပါ။အဲ့ဒီနောက်စောက်လုပ်ရေးလုပ်ငန်းခွင်ထဲမှာရှိတဲ့လျှက်စစ်ဝါယာကျိုးများကိုပစ်ကတ်ကားပေါ်တင်ပြီးခိုးယူတည်ဆောင်သွားခဲ့တယ်လို့သိရပါတယ်။အဲ့ဒီဝါယာကျိုးတွေကဘတ်6သိန်းခန့်တမိုးရှိပြီးမြန်မာ6ဦးဟာအဲ့ဓာတွေကိုတတ်ထုအဟောင်းဝယ်တဲ့ဆိုင်မှာရောင်းချခဲ့တယ်လို့ဆိုပါတယ်။ဇူလိုင်လ3ရက်နေ့မှာတော့ရရောင်းပြည်နယ်ရှိအလုသမားစခန်းတစ်ခုကိုထိုင်းရဲတပ်ဖွဲ့ကဝင်ရောက်စီးနင်းခဲ့ပြီးဝါယာကျိုးတွေခိုးသွားတဲ့အဖွဲ့ခေါင်းဆောင်ကိုရဲမိုးအပါအဝင်မြန်မာနိုင်ငံသား6ဦးကိုဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။သူတို့နဲ့အတူ Glock 19အမျိုးအစားပစ္စတိုတနက်တလက်နဲ့ကြီးစံများကိုလည်းတင်စီရမိခဲ့တယ်လို့ထိုင်းရဲတပ်ဖွဲ့ကဖော်ပြထားပါတယ်။ဝါယာကျိုးများကိုလက်ခံဝယ်ယူခဲ့တဲ့တပ်တုအဟောင်းစိုင်ပိုင်ရှင်ကိုလည်းဖမ်းဆီးထားတယ်လို့ထိုင်းရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်။အဲ့ဒီမြန်မာ6ဦးဟာစောက်လုပ်ရေးလုပ်ငန်းခွင်များနဲ့စက်ရုံများမှာအလုပ်သမားအဖြစ်ဝင်ရောက်လုပ်ကိုင်ခဲ့ပြီး CCTV တီနေရာများလုံခြုံရေးအစီအစဉ်များနဲ့တံပိုးကြီးပစ္စည်းများထားတဲ့နေရာများကိုကြိုတင်လေ့လာပြီးနောက်ပြစ်မှုကျူးလွန်ခဲ့တာဖြစ်တယ်လို့ထိုင်းရဲတပ်ဖွဲ့ကဖော်ပြထားတာပါ။လက်ရှိမှာတော့ထိုင်းရဲတပ်ဖွဲ့ကသူတို့6ဦးကိုညပိုင်းအုပ်စုဖွဲ့လူရဲမှုရာဇဝတ်မှုကျူးလွန်ရာမှာရင်အသုံးပြုမှုတရားမဝင်လက်နက်ကင်ဆောင်မှုနဲ့တရားမဝင်နိုင်ငံအတွင်းနေထိုင်မှုတို့နဲ့အမှုဖွင့်ထားပြီးထွက်ပြေးနေတဲ့ကျန်တဲ့အဖွဲ့ဝင်တွေကိုလည်းဆက်လက်ရှာဖွေနေတယ်လို့ထုတ်ပြန်ထားပါတယ်။